မွန်ပြည်နယ်ကြိုင်မျိုးချင်းတောင်မှာဆောင်ရွက်ခန့်ဆန္ဒပြနေတဲ့နိုင်ငံရေးကျင်းသားနှစ်ဆက်သုံးဦးထပ်မံတိုက်ပိတ်ခံလိုက်ရပြီး၆ဦးရေးပေါ်ဆေးရုံတင်ထားရတယ်လို့ကျင်းထောင်တဲ့နေဆက်သူတွေကတံလွင်တိုင်းကိုပြောပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလ၂၈ရက်နေ့ကကြိုင်မျိုးထောင်ကို၁၀ကောင်စီပူးပေါင်းဖွဲ့တွေကအင်အားလုံးရင်းနဲ့ဒုရှာဝေစစ်ဆင်မှုတွေပြုလုပ်ပြီးနောက်နိုင်
Baga, Sangak and Sanabia Downsu Gabari. A Sangak and Sanabia Downsu Nide, Nangi Jinari Diga, Nasset the Ungu. Dine, Pibua La, say any ma, sick on sea town, Anna Bainiga. Taman, I make it up your body. ဟိုစိုက်ကူသုံးလို့ဘာလို့လဲဆိုတော့ဒီလေပြီးစုပြီးတော့သူကတရင်ထုတ်လိုက်တာမပြည်လေဘူးနောက်တော့ဒီနေ့နဲ့နှစ်နှစ်အောင်ကတ်ကိုပါပဲ၂၃ရက်ပြီးပါပြီ။ငှက်ဆန်ကရောက်လိုက်ပေးတာ။အစငှက်ခန့်ဆန်နှပြနေတဲ့ငငယ်ကြီးကျင်းသားတွေဒီမှာ၆ဦးဟာအာဟာရပြည့်သွားတဲ့အတွက်ဒေါင်းလွင်းစေးဦးမှာအရေးပေါ်စေကူသမှုခံယူနေရပြီးအသက်အန္တရာယ်ဆိုရင်နေရာတဲ့အခြေအနေမှာရှိနေတယ်လို့သိရပ
ကျင်းသားချင်းသူတွေကိုခေါ်ယူမြင်မြင်တဲ့အခါမှာထောင်ပွင့်ချိန်မှသာလှုပ်ဆောင်ဖို့ပါဝင်အချက်တင်ရော်တဲ့နေရာကိုအမြန်ဆုံးပြောင်းရွှေ့ပေးဖို့ အကျဉ်းသားချင်းသူတွေကိုခေါ်ယူမြင်မြင်တဲ့အခါမှာထောင်ပွင့်ချိန်မှသာလှုပ်ဆောင်ဖို့ပါဝင်အချက်သုံးချက်တောင်းဆိုထားပါတယ်။ထောင်အာဏာပိုင်တွေကတော့အစာငတ်ခံဆန္ဒပြနေတဲ့ငငယ်ကြီးကျင်းသားတွေတောင်းဆိုထားတဲ့အချက်သုံးချက်ကိုလက်ရှိချိန်ထိလက်ရောပေးတာမရှိသေးသလိုထောင်တွင်းမှာလည်းဝန်ထမ်းတွေကပါစစ်ဆေးမှုတွေတိုးမြင့်လှုပ်ဆောင်နေတယ်လို့အကျဉ်းသားတွေနှိစက်သူတွေရဲ့ပြောပြချက်အရသိရပါတယ်။
ဒီနေ့ကတော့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